Alors, mon ami, ça va être bien, nous j'aurai bien, ça va être bien, du bien comme ça. Mingla va. Chenuru, yoga jabi. Saga dono, wara dono. Si a dit ouvre mon dengaro, mon madrane dono sur le tiango. T'as dit de chabuare. Elle a bu le biuzu de l'eau. Ma madre a donné un django. Tangouya. Chaussez. Ya taule, pomme dans un bigger. Si y a eu un mounting, ya. Et il y a un genocide, ya. Checker, geno, manele miuma. Abian de lele pashu biro. De Yoruba de Jabucha begeba. Eri de a genero who chisia miamaza a si sema. Go ne a miane do. Miane do don non legend of yoga bibabi. Go ne a malizwa. A mabri than a pshini rajare. Lumendama, manager, a gune agule, geno di the mia, mammy the mia, nale the mia, dimbiaga bibabi. Eri nidu, dide bobi gune are down, bobi marade, mane ka. Eri dono ni ulebioge, suge bibabi. A good geno dimbia me, a jang yaga. Tolene tolagama. Toleo tolagamio de Cusalon. Tu as de Bojin dulo duetaraba. Tolene tolagama belu dudele. Toleri blau miamia de culo de bayabare. Toleri miaja mia. Toleri linga linga ze linga ya linga raumia chagravi de cubayar. Da di biaba, biaba me. Que Johnny Wing as you go. She knew Jan Dola gown. She knew Jan Dole. She knew Jan Dole. You get wa. Dama mobuso yen. A idole you get. Dama mobuso yen. Me. She get ye go dole. You get loop yobby. Alors, je ne sais pas si je vais vous parler. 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 Dilo babe, ke, siasa dambe bi, si meni, si gudo le bi amilo, tinang gudo le amilo, the meek dog gudo le saunem milo, ero, dongu sire, si gudo le bi amalare. Tinang odole amalare. The miro godole saune malare. Don't lose yamlu. Tina ayen, bibi. Damamo, sit kien, bibi. Damamo, the miro go saune nezole, bibi. The kube. Alumlu. Ero dole sura.
အလုံးလို့တခုလိုပဲဒီပဲရတယ်တော်လေးတွေအခုပြောပြောသွားတာသုံးပြောနေတယ်သုံးခုမကလို့30ပြောပြော300ပြောပြော3000ပြောပြောအဲ့ဒါတခုပဲတခုလိုပဲဒီပဲရတယ်နည်းနည်းသတိထားစရာနောက်တစ်ချက်ပြောမယ်တော်လေးတစ်လုံးကရိယာတစ်လုံးခုနကပြောသွားတယ်နော်ဒီနန်းကိုဆိုလဲအပ်ဆိုတဲ့ကရိယာဒီနန်းကိုဆိုလဲကြတာအပ်စေကိုယ်တော်လဲကြတော့ပြိုင်ဆိုတဲ့ကိရိယာသမီးတော်ကိုယ်တော်လဲကြတော့ဆောင်းနှင်းအဲ့တော့အတ်တို့ပြိုင်တို့ဆောင်းနှင်းတို့ကိရိယာတွေအဲ့တော့စေကိုယ်တော်လဲပြန်ပြီလို့ဟောတော်လဲတလုံးကိရိယာတလုံးစေကိုယ်တော်လဲပြန်ပြီလို့စေကိုယ်တော်လဲတလုံးပြိုင်ကိရိယာတလုံးတော်လဲတလုံးကိရိယာတလုံးနောက်တစ်ခါဘယ်လိုပြောပြန်ทีนั้นโหดเลยอ่ะมีหรอเตียนโหดเลยอ่ะโหดเลยตะลงอ่ะสรกริยาดิโหดเลยตะลงกริยาตะลงตะมีรอโหดเลยสร้างนี่มีหรอโหดเลยสร้างนี่สร้างนี่กริยาโหดเลยตะลงกริยาตะลงだเจ้าโหดเลยเนี่ยปัดตะลุပြောเสีย2ချက်ပါปรมัตถ์2ချက်ก็โหดเลยดิบลาอูเมียๆตะคู่ลุเบะเดเบยะနောက်တစ်ခုကဒေါ်လဲတလုံးကရိယာတလုံးဒေါ်လဲတလုံးသုံးနိုင်သုံးနိုင်ကရိယာတလုံးတလုံးကက်ကပ်ပြီးတော့အတူတကွပါလာရပါတယ်အဲ့တော့နှစ်ချက်ရှိတော့ပါ යි အဲ့ဒေါ်လဲတွေဒါပြင်ကောင်းပါပြီပြည်တော်စုမြန်မာနိုင်ငံတော်တွင်လေသမန်းမြန်းဒေါ်လဲနိုင်ငံကိုတည်ဆောက်ကြသည်အလုတ်သမန်းရန်တော်လေနိုင်ငံကိုတိဆောက်ကြသည်မရပါဘူးဒါကွက်ကြအနေနဲ့မညင်မမယ်အဓိပ္ပာယ်အနေနဲ့မားတယ်လေသမားရောအလုတ်သမားရောနိုင်ငံတိဆောက်တာဒါကြောင့်နှစ်ခုစလုံးလို့အဓိပ္ပာယ်ရမှသုံးလို့ရပါတယ်အဲ့တော့ဒေါ်လေသုံးလိုက်ရင်တော့တစ်ခုလိုပဲအဓိပ္ပာယ်ရပါတယ်ဒီတော့သုံးပါမယ်မြန်မာစာဂုံတူးကိုဒေါ်လေယူမြီလောအင်္ဂလိပ်စာဂုံတူးကိုဒေါ်လေယူမြီလောရှာလီတံပိုးရှိလေဆိုတော့မြန်မာစာကုန်းဘူးပေါ့ဗျာအင်္ဂလိပ်စာကုန်း20ထွက်တဲ့အကြောင်းမှာမြန်မာစာကုန်းဘူး4ယောက်ထွက်တယ်အဲ့တော့မြန်မာစာကုန်းထွက်ဖို့ကအင်္ဂလိပ်စာကုန်းထွက်ဖို့တဲ့9စာပိုးခက်တယ်လို့အဓိပ္ပာယ်ရနေတာဟုတ်အဲ့တော့ရှာလီလီတံပိုးရှိလေလေဆိုတော့မြန်မာစာကုန်းဘူးပေါ့တက်ခဲမှပညာရခဲမှယရနာဆိုတော့မြန်မာစာကုန်းနုပေါ်တော့ကဲပြောချက်ဆိုချက်ပါအောင်စုပြတို့လဲတို့လဲတို့လဲမြေထဲတွင်တော်လဲရေကူးမြီလောကန်နေတွင်တော်လဲရေကူးမြီလောချောင်းနေတွင်တော်လဲရေကူးမြီလောပင်လေတဲ့တော်တွင်လဲပင်လေတဲ့တွင်တော်လဲရေကူးမြီလောရေကူးကံတွင်တော်လဲရေကူးမြီလို့လို့ငါကုံပြောတယ်ငါကုံစလုံးတော်လဲပါတယ်အဲ့မှာအကုန်လုံးမှာရေကူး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 ဆိုတဲ့ကရိယာတွေငါဝတ်ကြစလုံးပါတယ်ဒါကြောင့်တော်လဲတစ်လုံးကရိယာတစ်လုံးပါနေတယ်လဲတွေ့ပြီနောက်တစ်ခါနေရာအဲ့ဒီငါကုံစလုံးမှာကူးစရာမလိုဘယ်မှာလဲလို့လဲဆိုတော့တခုပဲပင်လေတဲ့ကူးမှဆိုလဲပြီးပြီโอ้เยกูก็มากูมั้ยซะแล้วกูบีบีบีเมียแท้ไม่กูกูมั้ยซะแล้วบีบีช้างเนี่ยกูมั้ยซะแล้วกูบีบีบ่เปล่าล่ะเมญีซัวซอเกบะยินเมี้ยกะตะโคจีงะเดบยาโหมีมีแลมียอแห่งะเดบยาเน็งโงงามีบีเน็งโงงาตัดดอมีจ่ายยาโหยวยด้าเน่ดอเลเตบีลอလန်နှင့်တော်လဲသိမည်လောဖူကျင်နှင့်တော်လဲသိမည်လောကြက်ရာကိုပြောဒန်းနှင့်တော်လဲလန်နှင့်တော်လဲဖူကျင်နှင့်တော်လဲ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 အဲ့တော့ဒန်းနဲ့လဲခုတ်ခံရအောင်မယ်လန်နဲ့လဲထုတ်ခံအောင်မယ်ဖူကျင်တို့လဲခံရအောင်မယ်ဘယ်ဟုတ်မလဲတစ်မျိုးမျိုးနဲ့ပဲသူကြက်ရာအဲ့ဒီသုံးခုနဲ့ကြက်ရာတစ်ခုပဲယူရမှာတစ်ခုပဲဒါနဲ့သေးပါမယ်ဘုရားဆိုရင်ဒါနဲ့ခုတ်တတ်မှာပေါ့လမ်းနဲ့သေးပါမယ်လမ်းကိုကြိုက်တယ်ဆိုလမ်းနဲ့ထိုးတတ်မှာပေါ့ဖိုးကျင်နဲ့သေးပါမယ်ဆိုဖိုးကျင်ထိုးတတ်မှာပေါ့ဒါ
ตาดงเนี่ยตะคูตะเพียงโดเลตะลงกริยาตะลงสุราก็ပြောอุ้มเฮ้งั้นตะเปียนนี่งูงามีบีตัดดอมีดาเนี่ยโดเลเตมีลอลานเนี่ยโดเลเตมีลอโพจินเนี่ยโดเลเตมีลอหอด้วยล่ะโดเลตะลงกริยาตะลงเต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 สุดะตะลงโดเลตะลงกริยาดาเนี่ยเตลานเนี่ยเตโพจินเนี่ยเต ตัวเล็ดตะลงกริยาตะลงโดเล็ดตะลงกริยาตะลงโดเล็ดตะลงกริยาตะลงไอ้กริยาตะลงอ่ะดูๆควยเปียควยเปียกริยาสุบิ๊อเกเออตะโกยิงกันเปียช่องเดอาศีมิญญีอ่ะจ้ายยาโกเปียวโลสุบะเดเปียพะยาจนเราမျိုးจ้ายดาတော့อาศีมิญญีอ่ะมีเปียซ้ออုံมาบาเวโลช่องดาแล้วรู้สึกบะเย็นอ่ะใส่ซ้อပြီးတော့အမုံကျင့်ဆက်တဲ့တဲ့ကျိတ်มาပဲလို့ထင်လင်မဟုတ်ဘူးဗျ ဘုရားမြန်စိတ်ကောင်းလက်သားရတော့ဒီကောင်တေသတ္တိရှိတယ်မသေးသေးမှုကဲငါတေပြလွတ်စေဆုံးသေးတော့ဒီအမှုမှုတရားဆဲဆဲမှာတောင်ဒီလိုရှောက်တင်ရဲတယ်ဆိုပြီးတော့တတ္တိရှိတယ်လို့ဆုံးဖြတ်ပြီးမသတ်ဘူးဒါတော့သူရေကောင်းတယောက်အလဟတမဆုံးရှုံးသင်ဘူးလို့ဆိုပြီးမသတ်ဘူးပြီးတော့မှရွှေတိုက်ဆိုးခန့်တယ် ဒါကြောင့်တခိုးရွှေတိုင်းစိုးခန့်နေဆိုစကပုံအဲ့ဒီအစဖြစ်တာတခိုးကိုရွှေတိုင်းစိုးခန့်တော့ဘူးကြီးမရရီကန့်ွက်တယ်အရှင်မင်းကြီးငါတပြတခိုးဖျက်တခိုးရွှေတိုင်းစိုးခန့်လို့ဖြစ်ပါလားတခိုးရွှေတိုင်းစိုးခန့်လို့ဖြစ်တာပေါ့ကွယ်သူအသက်သေးရမယ့်ကိစ္စချမ်းသာခွင့်ပေးခဲ့ပြီသူငါ့ကိုဘယ်လိုကျေးဇူးဆက်ရပါမလဲလို့စဉ်းစားနေမှာအဲ့တော့သူယောသားဖြောက်မှတ်ခြင်းအပြင် เยซูเสียရော်မယ်လို့သူသိသွားပြီအဲ့လိုမိတ်ကြပြီးတော့ချွေတိုင်းစိုးခန့်ကဲထားပါဗျာဒေါ်လဲတလုံးကရိယာတလုံးထပ်ပြောမယ်ဒေါ်လဲတလုံးကရိယာတလုံးမှာထပ်ပြောပါရစေအောင်ဒေါ်လဲတလုံးကရိယာတလုံးမှာဒေါ်လဲတွေဘယ်လောက်များများတခုလို့ပဲအတိတ်ပဲရပါတယ်ကျွန်တော်တို့ ไอ้สิลูกงเดรวินมองจอตุดอละกางมองมิ้นดาดอละกางจอญีญีวินดอละกางซั้นลวนอุดอละกางทีบ่าวไล่มีเลี้ยวสะลงบ่าวบ่าวเตี่ยวเป ဘသူပါမမသိဘူးတရားကတော့ပေါက်မယ်အဲ့တော့ဆိုချင်တာကတော့ဒေါ်လဲတွေ၄လုံးအောင်သုံးသွားတာတစ်ခုလိုပဲအတိပဲရတယ်၄လုံးမကလေး၃၀မကလေး၀မကလေးတောင်သုံးတော့တစ်ခုလိုပဲအတိပဲရတယ်ဒါဒေါ်၎င်းနဲ့သုံးတာသို့သောဒေါ်လဲနဲ့တုံးရင်တော့တဝက်ကျဒေါ်လဲတစ်လုံးကရိယာတစ်လုံးနဲ့လာနေမှာပဲမောင်ကျော်သူဒေါ်၎င်း မောင်မင်းသာသောလကောင်းဆိုလုံးသောလကောင်းမလားမောင်ကျော်သူသောလဲထိပောက်မြီမောင်မင်းသာသောလဲထိပောက်မြီကျော်ညီညွန်းသောလဲထိပောက်မြီစံလွင်ဦးသောလဲထိပောက်မြီအဲအဲ့လိုဆိုတော့သောလဲတလုံးကရိယာတလုံးတော်ပြီသောလဲနဲ့ပတ်သက်လို့ဒီလောက်ဆိုရင်နှစ်ချက်ပဲတိကသောလဲတလုံးကရိယာတလုံးမှာနှစ်ကသောလဲတွေဘယ်လောက်များများတလုံးနဲ့ပါသောလဲတွေဘယ်လောက်များများတစ်ခုလိုပဲအဓိပ္ပာယ်ထွက်ပါ အခုဒေါ်၎င်းနေပြောပါဒေါ်၎င်းနေကြတော့ကြိုက်သလောက်များဒေါ်လဲနဲ့ဒေါ်၎င်းတူတာလေးကတော့ဘယ်လောက်များများဒေါ်၎င်းနေကြိုက်သလောက်များလိုက်တစ်ခုလိုပဲအဓိပ္ပာယ်ရတယ်ဒလကမြေသင်းငယ်ကိုဒေါ်၎င်းပွန်စလိုင်းကရေကိုဒေါ်၎င်း မုတ်တမကမြေခင်သင်ငယ်ကိုလကောင်းကိုတော်လကောင်းထပ်ပြောပါမယ်ဗျာတလကသရသီးကိုတော်လကောင်းပုစလိုင်းကရေကိုတော်လကောင်းမုတ်တမကမြေသင်ငယ်ကိုတော်လကောင်းဆက်ကပ်ပါဆိုရင်တခုပဲပုစလိုင်းရေဆက်ကပ်လိုက်လည်းပြီးပြီဓမ္မမုတ်ဒလသရသီးဆက်ကပ်လိုက်လည်းပြီးပြီ ဒါမှမဟုတ်မုတ်တမမြေသင်ငယ်ဆက်ကပ်လိုက်ရင်လည်းပြီးပြီဒုတိယဘုရင်မင်းကောင်မိဖုရားနာမည်ရှင်မိနောက်တယ်ရှင်မိနောက်က
Mie joswa ugul uang saun yare kulil usire acai ma dah biola dah surap gebi dua. Ero dolgam tu mule ada kube. Nada gebi biola mabia demo zigo dolgam tongo dolgam juga bahasa yang ada kube. Nego jual juga siam lupa. Bisa aku dolagang berapa aku dolagang juga bahasa yang, tak aku jualan ke MB babi. Hei, sahaja aku dolagang, tawsiya aku dolagang juga bahasa yang, tak aku juga MB babi sahaja jualan le babi, tawsiya jualan ke le babi. Til dolagang ni ka, tak mana barai. Dolagang ni kau dah naik galau, mengu ye berel lure babi ya. Mengon biola luri ada raja bira biola syarahu, ramu mengon ye bira luri mana? Belum mana di lagau ni doa mahu, do lagau ni doa mana? Ramu di lagau ni do lagau ada imara, di lagau soin alam, do lagau soin dekuku, dekuku lo deh berdua mahu, alam lo deh berdua ni yang mana? Alam lo deh berdua mahu, dekuku lo deh berdua ni yang mana biola? Ramu aku Mengu ye berat, bogo mian. Tola gang ni, di la gang tu, maguai buaya. Di luar biar mabe, memang ye ing biar esulah kaya mabe. Di la gang ah alu, tola gang ah dekuku. Ero tola gang tu orang menyerai mah tola gang ni najibat doh ni lah. Tapi juga orang mabe, tola gang, di la gang tu orang menyerai mah tola gang tu doh ni lah. Era jauh mara, elu mara itu mulai wada jenya jadi malam mabar dia, kuat kuat gula ni jauh mara, ni, di ni ama naudu ku dah ama, biobu kau ni le, no, eh naudu ku apa biobu kau ni tu le sura, dekai adu miara ka, lagau miara, le lagau adu miara, do le do lagau adu nere. Lel lagau ngaro miare, kaya ku dah jau, thabasu biar, ni gong cuk jia basu, dole ya, dole gu dong ye, anezong neceng dong apa, dole gang gu dong ye le anezong neceng thab dong apa, neceng ni mialu aro cai dalam miabo, ero deco, dole gang subi dekure ni jatuar, dole subi dekure ni jatuar, miabu. Tak kuat dong lah mian, nezum nezaintah dong lah. Tolong dong lah nezum nezaintah dong lah barai. Kebio babi, ni gom cokja bazu. Di, dole pelak mian mian, tak kulu beri beriare. Dole dalung kriya dalung dong lah barai. Dole dalung kriya dalung bayar barai. Nau dole gu dong mesuhi, nezum nezaintah dong lah barai. Dole gaun gu bio babi, dole gaun jirikan lenga dole gaun nama iya babu. Lanya dah le, tu baru kaji saya, nyata urusan orang kau, elu jima mama re, tolak kau tu yang di, ane esok ni cinta tu mama me, ni tolak kau ni belakang ni ame ada kulu beri beri apa re, dong, tolak kau ni, dong ni apa, tolak kau, cedelau ni alu le yare, belakang ni ame. Dekulu be di be ya bar. Tolak awak ni, dateng dong ni dong, deku be. Keh, tahu yang dole ni, tolak awak ha. Dulu ni aku amuan ini nama. Dole dalam kriya dalam dong ada. Dalam le dole ni belau ni nama kriya dalam ni negara biru. Dah be kuar. Biba. Yang masa bego cemnya nujar eh, mayin swim bau nukmnya. Nak sebiasa, mengelabah.